ဟုတ်အားလုံးပဲမင်္ဂလာပါရှင်ညီမနာမည်ကတော့အန်နာဖြစ်ပါရဲ့ရှင်ဟုတ်ဒီပွဲမှာတော့ဝင်းနာဆုရရှိခဲ့ရပါဘောနော်ဟုတ်လုံးဝမထင်တာညီမကညီမလည်းမှန်းမထားဘူးဘောနော်ညီမအကောင်းဆုံးတော့ကြိုးစားခဲ့တယ်ညီမလုံနိုင်တာထက်ပိုပြီးကြိုးစားခဲ့ရပါဘောနော်ဒါမှလည်းအဲညီမနဲ့မထိုက်တန်သေးဘူးလို့ညီမထင်ပေမဲ့ညီမနဲ့ဒီဆုကထိုက်တန်သွားရပါဘောနော်အဲ့အတွက်ဒိုင်လူကြီးအားလုံးလည်းကျေးဇူးအများကြီးတင်ပါရဲ့ရှင်ဟုတ်ညီမပွဲမှာတော့ညီမအတက်နိုင်ဆုံး performance တွေအကုန်လုံးထုတ်ပြခဲ့ရပါဘောနော်ညီမလုံနိုင်တာထက်ပိုပြီးတော့ဘောနော်လုတ်ပြခဲ့ပေါ့ဒီ state ရဲ့ကော်စောကပုံမှန်ဆိုရင်တော့လှည့်လို့မရဘူးပေါ့လှည့်လို့မရပါပဲညီမစ조사ပြီးတော့လှည့်ခဲ့ရတယ်ပြီးတော့ performance ကိုလည်းလှောက်အောင်လှည့်အောင်ပဲမဟုတ်ဖက်နဲ့လှောက်အောင်လည်းလုတ်ပြခဲ့ရပေါ့နော်ဟုတ်ကဲ့အတွေ့အကြုံကတော့ဟိုလိုမျိုးပေါ့အပေါင်းအသင်းတွေလည်းပိုရလာတယ်ပြီးလို့ရှိရင်လူရဲ့ဘလို့နေထိုင်ရမယ်ပေါ့အဲ့လိုမျိုးပိုတိလာခဲ့ပြုံဆုံးပေါ့ဒီရမြအမေကိုသတိရအမေမကြည့်နေတော့အရန်ပြောမှာပါဟောဟိုကအမေဘက်အမေကအရန်အားပေးရလေအဲ့ဒီတော့အရန်ကျေးဇူးတင်နေပြီဒီဆုလည်းရနိုင်ခဲ့ပေါ့နော်အဲ့တော့အမေဝမ်းတမ်းပါအခက်ခဲတော့အများကြီးပဲညီမရန်လည်းပြောဘူးတယ်ပေါ့နော်အဲ့တော့ဒီဘယ်လိုပြောမလဲညီမရဲ့အဓိကညီမစပိုတင်ဆိုလို့ရှိရင်တော့ညီမဖနက်ကဆက်လိုက်ကြိုင်ပေးရဆိုညီမတငယ်ချင်းကိုတော့ပို့ပြီးကျေးဇူးတင်ပါတယ်သူဝစ်ဆောင်ဆိုလို့ရှိရင်လည်းသူအကုန်လိုက်ရှာပေးရဝစ်ဆောင်ကဆိုညီမဟိုမကင်ရအောင်အဲ့လိုမျိုးမျက်နှာလုံးဝမကင်ရအောင်အထီးပေါ့ဝစ်ဆောင်ဘိုးကဆက်ပြောမဆိုတငယ်ချင်းစိုက်ပေးထားအဲ့တော့ကျေးဇူးများကြီးတင်ပါတယ်တငယ်ချင်းဟုတ်ညီမဒီကြိုင်ပွဲအတွက်ကညီမကပြောဆိုညီမတို့အိမ်အကြောင်းပေါ့နော်အရန်ကြီးတော့စပိုတင်မလုံးနိုင်အောင်ဒါနဲ့ညီမနဲ့အဲမဝစ်ဆောင်တော်တော်များများကြတော့ဟိုလိုမျိုးမတော်ဘူးပေါ့နော်တူကဲရင်လည်းတူနေရမျိုးတွေရှိရဲပြီးလို့ရှိရင်နည်းနည်းပွားနေရမျိုးဖြစ်တင်မကြောက်ဘူးပဲအဲ့ဒီတော့ဖြစ်တင်ကြတဲ့ဝစ်ဆောင်လိုက်ချတဲ့အခါကျတော့အညီစွာတော့သူဈေးနဲ့သူရှင်းလေအဲ့ဒီတော့အဲပြီးတော့ဈေးလည်းလျှော့ပြီးခဲ့ပါတယ်ဒီဇိုင်းနာစီတူဝင်းကိုလည်းရန်ကျေးဇူးတင်ပါတယ်လို့အင်္ဂါတော့အပိမှုတွေနဲ့ပြီးလို့ရှိရင်ငွေကြေးလည်းရခဲ့ပါတယ်ပေးပါတယ်ပေါ့နော်ညီမအแท้မှာတော့စိတ်ထဲမှာအတွေ့အကြုံရတော့ရဲ့မို့နော်အဓိကကတော့ဟိုလိုမျိုးလူတိုင်းကိုလည်းပြောချင်ပတ်စံမရှိဘူးဆိုပြီးတော့မစ조사ပဲနေရတဲ့ငါစ조사ကြည့်လိုက်မယ်ငါလုံနိုင်မှာပါဆိုတဲ့စိတ်ကိုတွေးပြီးတော့အဲ့ဒီစ조사နေတဲ့တစ်ချောင်းလုံးမှလည်းလုံးဝမလျော့တော့နဲ့ပေါ့နော်မလျော့နဲ့ပေါ့တကယ်တကယ်လို့ကိုယ့်ဘက်ကသာစ조사မှုကစစ်မှန်နေမယ်ဆိုရင်တော့ပတ်နိုင်တကယ်ရောက်မှာပေါ့နော်အဲ့လိုပြောချင်ပါတယ်ရှင်ညီမရဲ့တွေးပေါ့အတိရခဲ့ရပါပေါ့နော်အားငယ်ခဲ့ရတဲ့ချိန်ကတော့အရင်တော့မရှိဘူးဒါပေမဲ့မနေ့ကတော့ဝစ်ဆောင်မရှိတော့နည်းနည်းတော့အားငယ်သွားရပေါ့ဟုတ်ဒီနေ့ဝစ်ဆောင်ကဒီဇိုင်နာစီတူဝင်းစီရပါသူဟိုအရင်သမီးကိုတွေ့ရတဲ့နေ့တူဒီဝစ်ဆောင်နဲ့လှတယ်လို့မျိုးသမီးကတော့သူဈေးကိုမကြည့်ဘူးအဲ့လိုမျိုးအဓိကငွေကြီးကိုမကြည့်ဘူးသမီးနဲ့လှတယ်သမီးနဲ့လိုက်ဖက်တယ်ဆိုပြီးတော့တို့တို့ဘက်ကလည်းအတက်နိုင်တလောက်အဆင်ပြေအောင်လုပ်ပေးခဲ့ပေါ့နော်အဲ့ဒီတွက်လည်းအရင်ကျေးဇူးတင်ပါတယ်ရှင်ပန်းစီကတော့ဆက်ရောင်းတော့မှာပေါ့လေ။ဘာလို့ညီမလည်းပန်းစီစီရဝါတနာလည်းပါတယ်ဆိုတော့ဆက်ရောင်းတော့မှာဟုတ်အဲလိုမျိုးပေါ့ပေးနေဖြစ်ဖြစ်ညီမအဲ့လိုမျိုးလုပ်ဖို့တော့စိတ်ကူးရှိရပေါ့နော်။ဒါပေမဲ့အခုပြိုင်ပွဲဆူရတယ်ဆိုတော့ညီမပြိုင်ပွဲဘက်ကိုအားထည့်လိုက်ပါဦးမယ်။ဘာလို့ဆိုညီမအဓိကလေဟိုလိုမျိုးတော့မဖြစ်တော့ဘူး။အဲ့လိုမျိုးစိတ်မရှိတော့ဘူး။စက်မရှိလို့ဆိုပြီးငါမရနိုင်ဆိုတဲ့စိတ်ပေါ့ဒီနေ့တကယ်တိလိုက်ရရပေါ့နော်။မဟုတ်ဘူးဆိုတာအဲ့ဒါအမှန်တကယ်တော့လူတယောက်ကစူးစမ်းရင်တော့တကယ်ကြလာမှာပဲစ조사ရဲ့ရလက်ကိုပေါ့အဲညီမကဟိုလိုမျိုးလေဟိုလိုမျိုးကွကွင်းလင်းလင်းနဲ့တခြားပြပြမိရေပေါ့နော်အဲ့ဒီအချိန်မှာညီမရဲ့ဝမ်းနဲ့စိတ်ကိုမထိန်နိုင်ဘူးပေါ့နော်အဲ့ဒီတော့ငိုချမိသွားတယ်အဲ့ဒီတော့ဟိုသူတို့ရဲ့အရန်ဝေဖန်တဲ့ဟာတော့မတွေ့မိဘူးပေါ့ဟိုလိုမျိုးနည်းနည်းပြောတာကတော့ဟိုလိုမျိုးပေါ့လူတိုင်းပဲတူတယောက်နဲ့တယောက်နဲ့အမြင်ကတော့မတူဘူးပေါ့နော်အဲ့ဒါကြောင့်မလို့ဖြစ်ပါလိမ့်မယ်ကိုဘက်ကတော့အစားအတောက်နဲ့စကင်ကဲကိုပို့ပြီးတော့အားပြုရမယ်တင်တယ်။ဘာလို့ဆိုညီမအစားဆိုပင်မန်းရင်ပို့စားရလေ။အဲ့တော့အဲ့ဒီစိတ်ကအခုဝင်လို့မရတော့ဘူးပေါ့။ငါရှော့ငါအစားပေတော့ညမှာရှော့ရမယ်ကယ်လိုရီဘယ်လိုရှော့ရမယ်တွေးမိသွားရပြီလို့ရှိရင်ငါဟိုလိုမျိုးလေလူစားလေအတုံးတစ်ခါတလေကြတော့လေလူကျင်တဲ့ຢာဆိုဝင်မိရပေါ့။အဲ့လိုຢာကြရင်လည်းငါတွေ့မလို့တဲ့ຢာဆိုငါမဝယ်တင်တော့တခြားနေရာမှာပတ်စံတုံရမယ်ဆိုတဲ့တွေးတော့ဝင်သွားရပေါ့။စကင်ကြတော့လေညီမတို့ကနေဘူးတဲ့ထွက်တာထွက်ဖြစ်တယ်လေဘာလို့ဆိုတော့ဘာမှမဝင်တော့တငယ်ချင်းတွေနဲ့တွားလေစင်းနဲ့စိတ်ကအပြင်းရှိရဆိုတော့အဲ့ဒါတွေလည်းချောင်ရမှာပေါ့အဲ့လိုမျိုးပေါ့အဓိကကတော့ကကွယ်ရမှာပေါ့အသားရည်ရစားဘာလို့ဆိုတော့အသားရည်ဘိုင်းမှာပြောစရာနည်းနည်းရှိနေမှာဆိုလို့ပါအမ်လို့အမ်ရဖြစ်တဲ့ဘိုင်းကတော့ညီမမပြုံးမိဘူးစင်ပေါ့ပါလေပြုံးဖို့တော့ဆင်ရောက်มาတယ်လေ့ကျင့်ထားတယ်ဒါပေမဲ့ပြုံးဖို့ဆိုလို့ရှိရင်ညီမစိုးရိမ်နေတာညီမလှုပ်ရှင်တဲ့ performance တွေကိုမလုံနိုင်ပါလဲစိုးတယ်ပေါ့နော်
ညီမတေချာလုံးမပြနိုင်မှာဆိုတော့ဒီပြုံးတဲ့ဟာကိုမိသွားတယ်လို့မျိုးဟုတ်ကဲ့ရှိပါအခုညီမအမနီနီကိုရအားကြပါတယ်သူဘာလို့လဲဆိုလူစွာလီတော်နေပေမဲ့လည်းကိုဘက်ကိုဖန်မရှိပေမဲ့ရှိလောင်ဆွဲဆောင်နိုင်တဲ့စွမ်းရည်ရှိရတယ်ပေါ့နော်အလိုမျိုးစကားပြောတာအစားအရန်လေးစားပါတယ်မနီနီရောညီမကိုစပို့ပေးခြင်းလောက်အောင်ထိကိုညီမကစူးစမ်းမှာပါရှင်အကြောင်းမလို့စူးစမ်းစူးစမ်းတော့မဲ့အတွက်လေညီမကိုစပို့ရင်းပေးကြပါလို့ပြောချင်ပါတယ်